data mining ရသည်ရူချင်းတွေကိုထုတ်ပြန်ပေးနိုင်မှုအတွက်အသုံးပြုတယ်ဝေဒါဖိုကပ်စ်ဒီအက်ပလီကေးရှင်းတွေမှာဒေတာမိုင်းနီကိုအသုံးပြုကြပါတယ်ရေလုံငန်းလောက်ကင်သူတွေအတွက်ပဲဖြစ်စေစာပြေးလုပ်ငန်းလောက်ကင်သူတွေအတွက်ပဲဖြစ်စေပင်လယ်ကမ်းနားနေထိုင်သူတွေအတွက်ပဲဖြစ်စေဖြစ်လာမဲ့ရသည်ရူချင်းတွေကိုမမှန်ကန်ကန်ကြိုတင်ခန့်မှန်းနိုင်မှုကအရေးကြီးပါတယ်ဝေဒါစက်တလိုက်ကနေဖြစ်စေလက်ရှိကာ
atte weda data report ma data mining application ko ton bi ye chin ma la mon nai dai ma la mon mya ma la sin nin ni chu tat soa cha ma la sa tat phin naw la me ya thi ru chin ni ko khan man pe da myo ri lai pyu lou cha ra phit par de di ni khe healthcare industry de ma patient yoga lakkhana ri a ya di yoga phin ni la ma phit bu la so ra song phit nai mo yoga lakkhana ri ya belo treatment myo pe tin ni so ra ko song phit nai mo sa tat phin di lo physician ni ye decision making process တွေမှာကိုယ်ညီနိုင်မှုအတွက် data mining application တွေကိုတည်တည်မြဲမြဲအသုံးပြုလာကြပါတယ်။ bank တွေနဲ့ financial industry တွေမှာ financial data တွေကို analyze လုပ်ဖို့အတွက် data mining လုပ်လာကြပါတယ်။ဥပမာ bank တွေမှာဆိုရင်ရှေ့မှာပြောခဲ့သလိုငွေချေးပေးတဲ့အခါမှာငွေချေးသူရဲ့အချက်လိုက်တွေအရ safe ဖြစ်လား risky ဖြစ်လားအဲ့လိုလုံးပေးမဲ့ prediction လုပ်နိုင်မှုအတွက် data mining application တွေကိုအသုံးပြုလာကြပါတယ်။supermarket တွေ store site တွေကနေ online shopping လုပ်ငန်းတွေအထိ retail industry တွေမှာ data mining လုပ်ခြင်းအပြင်ကိုယ့်ရဲ့ product တွေ service တွေကိုရောင်းအားကောင်းအောင်လူသုံးများအောင်ပြုလုပ်လာကြပါတယ်။ဥပမာပြောရရင် digital online shopping website တွေမှာဈေးဝယ်တဲ့အခါအဲ့ဒီ site တွေထဲကိုဝင်လာရင်ကိုပဲဒီ digital ကြိုက်တဲ့ပစ္စည်းတွေကို recommendation ပေးထားတာကိုတွေ့ရလိမ့်ရှိရယ်။ customer ကဖနက်ကြိုက်ရင်ဖနက်၊ရင်မွေးကြိုက်ရင်ရင်မွေးသူနဲ့တက်တဲ့ brand line recommendation ပေးနိုင်နေဆိုတာနောက်ွယ်မှာ customer ရဲ့ data တွေကို mining လုပ်ပြီး customer ရဲ့ attack ကို recommendation ပေးထားတာဖြစ်တယ်။ကိုဟာ account လုပ်ပြီးသူတို့ရဲ့ site ကိုစသုံးတဲ့နေသူတို့ကဘယ် page တွေဘယ် page မျိုးစားတွေကိုဒီ customer ကကြည့်သွားလဲဆိုတော့ customer ရဲ့ browsing history ကိုမှတ်ထားတယ်။သူတို့ရဲ့ site မှာဈေးစဝင်လိုက်ပြီးဆိုကြတဲ့က customer ကဘယ် page ကိုဝင်လိုက်ရှိလဲဆိုတာကိုတောက်လျှောက်မှတ်ထားတယ်။နောက်ချင် customer ကဒီ site ထဲမှာဈေးလာဝယ်တဲ့အခါမှာအရင်ကမှတ်ထားတာတွေရ customer ကြည့်လိရှိတဲ့ဝေးလိရှိတဲ့ပစ္စည်းတွေကို recommendation ပေးထားတာဖြစ်တယ်။အဲလို customer နဲ့တက်တဲ့ပစ္စည်းတွေကို recommendation ပေးခြင်းအဖြစ်ရောင်းအပ်ပို့ကောင်းလာစေတာဖြစ်ပါတယ်။ customer ရဲ့စိတ်ကျေနပ်မှုကိုလည်းရရှိစေပြီးကိုယ့် site ရဲ့ရေရှည် customer ဖြစ်ထိန်းသိမ်းထားစေနိုင်တဲ့အတွက်ရေရှည်ရောင်းအားကိုလည်းကောင်းစေတာဖြစ်ပါတယ်။ supermarket တွေ store site တွေမှာ customer တွေကသူတို့ site မှာဘယ်လိုပစ္စည်းမျိုးတွေဝယ်ယူလို့ရှိရင်ဘလိုရီဂျင်မှာရှိတဲ့ site တွေမှာဘလိုပစ္စည်းမျိုးတွေကရောင်းအားပိုကောင်းလဲဘယ်ကာလမှာဘလိုပစ္စည်းမျိုးတွေကရောင်းအားပိုကောင်းလဲဘလိုပစ္စည်းမျိုးတွေကိုတွဲဝယ်လို့ရှိလဲဆိုတာကို mining လုပ်ခြင်းအပြင်သူတို့ရဲ့ရောင်းအားကိုတိုးတက်အောင်လုပ်တာဖြစ်ပါတယ် social media တွေဟာသူတို့ရဲ့ media ပေါ်မှာကြော်ညာ company တွေကိုကြော်ညာခွင့်ပြုခြင်းကနေဝင်ငွေရရှိတာဖြစ်ပါတယ်အဲ့ဒီ social media တွေမှာ customer ရဲ့ data ကို mining လုပ်ခြင်းအပြင်ဒီ customer ရဲ့အကြိုက်ကိုသိအောင်လုပ်ပြီးကြော်ညာတွေကိုပြတ်ပေးတာဖြစ်ပါတယ်။ဥပမာ Facebook သုံးတဲ့အခါမှာ teacher ကို hint ချတဲ့ post ကိုကြည့်လိုက်တယ်။ save လိုက်တယ်ဆိုရင် hint ချတာနဲ့သက်ဆိုင်တဲ့ကြော်ညာတွေ page တွေကိုခဏခဏပေါ်ပေးတာမျိုးတွေ၊ကြပြားတွေဖတ်လိုက်တယ် save လိုက်တယ်ဆိုရင်ကြပြား page တွေပေါ်ပေးတာမျိုးတွေက user ရဲ့ data တွေကို mining လုပ်ပြီး user ချိန်နဲ့တက်တာကိုဖော်ပြပေးတာဖြစ်ပါတယ်။အမေရိကန်နိုင်ငံရဲ့ရေကောက်ဘွဲတစ်ခုမှာ user ID data တွေကိုအလွဲသုံးစားလုပ်ပြီးမတမာတဲ့မဲဆွယ်မှုမျိုးလုပ်ခဲ့တယ်ဆိုတဲ့စိုးစွဲချက်နဲ့ Facebook ကိုတရားစွဲခင်ရတာမှတ်မိအောင်ပဲထင်ပါတယ်။အမေရိကန်နိုင်ငံရဲ့မဲရွေးပွဲမှာအဓိကအပြင်ရတဲ့ရှင်ပြန်ရတဲ့ပါတီတစ်ခုက Democratic Party နဲ့ Republican Party ဖြစ်ပါတယ်။အဲ့လိုမဲဆွယ်နိုင်ဖို့အတွက်သူတို့က user ID data တွေကို mining လုပ်ပြီး user ကို group သုံးခုခွဲလိုက်တယ်ပြီးတော့ဒီ user တွေဖတ်တဲ့ line လုပ်တဲ့အပေါ်မှာမို့တည်ပြီးတော့ first party ကိုစိတ်ဝင်စားတဲ့ group second party ကိုစိတ်ဝင်စားတဲ့ group နဲ့ bear party ကိုမှစိတ်ဝင်စားတဲ့ group ဆိုပြီးတော့ group သုံးခုခွဲလိုက်တယ်။ပြီးတော့ဒီမဲဆွဲတဲ့အခါမှာဆိုရင် bear party ကိုမှစိတ်ဝင်စားတဲ့ group ကိုအတိအကထားပြီးတော့မဲဆွဲတာဖြစ်တယ်။ second party အတွက်မဲဆွဲပေးခြင်းနဲ့ဆိုရင် bear party ကိုမှစိတ်ဝင်စားတဲ့သူတွေစီမှာ first party ရဲ့မကောင်းတဲ့ရင်းတွေပေါ်အောင်လုပ်ပြီးတော့ second party ရဲ့ကောင်းတဲ့ရင်းတွေပေါ်လာအောင်လုပ်ပေးတာမျိုးဖြစ်တယ်။ဒီမှာတော့တီချဲကဒီနေ့ခင်မှာ
data mining ကိုဘယ်လိုနေရာမျိုးတွေမှာအသုံးပြုနေလဲဆိုတာကိုကြံပြခဲ့တာဖြစ်တယ်။ share session တွေမှာတကယ်က data mining ဆိုတာဘာလဲ data mining ရဲ့အဓိကကြတဲ့ task တွေကဘာတွေလဲဆိုတာကိုဆွေးနွေးခဲ့ပါတယ်။ဒီနေ့ခေတ်မှာ data mining ကိုဘယ်လိုနေရာဘယ်လို application area မျိုးတွေမှာအသုံးပြုနေကြလဲဆိုတာတွေကိုလည်းညွှန်ဝေခဲ့ပြီးဖြစ်ပါတယ်။တကယ်ပြောခဲ့တာတွေကိုဘယ်လောက်နားလည်သဘောပေါက်လဲဆိုတာသိနိုင်ဖို့မေးခွန်းလေးတစ်ခုနဲ့ဒီ webinar ကိုသုံးသပ်ချင်ပါတယ်။တချင်မေကုန်းမေးပြရဲ့အခါကိုယ့်ဘာသာဖြည့်ကြည့်ပါအချင်းခဏချားပြရဲ့အခါမှာတချင်အဖြစ်နဲ့တူမတူတိုက်ကြည့်အောင်ပါတချင်မင်းချင်နာကဒေတာမိုင်းနီကိုတချို့ကမ္ပဏီတွေ organization တွေမှာအသုံးပြုလို့ရမယ်ထင်ပါသလားဒါမှမဟုတ်ကမ္ပဏီတော်တော်များများ organization တော်တော်များများမှာအသုံးပြုလို့ရမယ်ထင်ပါသလားအလုံးနဲ့ဖြည့်တူမင်းလို့ထင်ပါတယ်ဟုတ်ပါတယ်ကမ္ပဏီတော်တော်များများ organization တော်တော်များများမှာ data mining ကိုအသုံးပြုလို့ရတာဖြစ်ပါတယ်။ကမ္ပဏီတွေ organization တွေမှာ electronic data နဲ့ database တွေမှာသိမ်းထားတဲ့ data တွေလည်းရှိမယ်။အဲ့ data တွေထဲမှာကမ္ပဏီအတွက်အရေးပါတဲ့ information တွေလည်းရှိနေတယ်ဆိုရင်သက်ဆိုင်ရာ data mining task တွေကိုပြုလုပ်လို့ရတာပဲဖြစ်ပါတယ်။ခုလောက်ဆိုရင်တော့ဒီနေ့ webinar မှာ teacher ဆွေးနွေးသွားတာတွေကိုအတိုင်းအတာတစ်ခုတည်းသဘောပေါက်ကြမယ်လို့ထင်ပါတယ်။ webinar ကိုတော့ဒီလောက်နေပဲရပ်နာမှာဖြစ်ပါတယ်။အလုံးမဲအစအစရရအစဉ်ပြေကြပါစေ။